Okay, ဒီဗီဒီယိုမှာတော့ကျွန်တော်ဒီ error လေးကိုဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ဒီ error အပြင်ချကျွန်တော်တို့အကိုရဲ့ computer မှာကျွန်တော်တို့ဒီ mouse pad မရတာပေါ့နော်ကျွန်တော်တို့ mouse မရတဲ့ပြဿနာတို့ပေါ့နော်ချကျွန်တော်တို့ပြီးရင်အဲ Apple mode တင်နေတာတို့နော် wifi တွေဖွင့်မရတာတို့ဒီလိုအခြေအနေမျိုးမှာကျွန်တော်တို့မှားပြနိုင်မိတဲ့အတွက်ဒီလိုဖြစ်သွားတာဖြစ်တယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ဘယ်လိုပြန်လုပ်ရမလဲဆိုတဲ့ဟာကိုကျွန်တော်ဒီဗီဒီယိုမှာအဖြစ်ရှားအားလုံးကိုရှင်းပြပေးသွားမှာဖြစ်ပါတယ်။ဘာလို့လဲဆိုတော့ဒါကဖြစ်တယ်ပေါ့နော်ကျွန်တော်ဖြစ်လာတဲ့အခါမှာကြာရင်ဆက်တရွန်းတလုံးမတူတာဖြစ်တယ်ပြောတာလေးနည်းနည်းအဆင်မပြေနိုင်တာလေးရှိတယ်ပေါ့နော်။ဒါကြောင့်ကျွန်တော်အဖြစ်ရှားပြောပြသွားမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့ကိုယ့်ရဲ့ computer မှာအဓိကကျွန်တော်သိရမှာကဒီ laptop တွေမှာဆိုလို့ရှိရင်ကျွန်တော်တို့နည်းနည်းရှုပ်ထွေးနိုင်တယ်ပေါ့ desktop တွေမှာတော့ကျွန်တော်ရှင်းတယ်ပေါ့နော် wifi လည်းမပါဘူးကျွန်တော်တို့အဲဒီကင်မရာတွေလည်းမပါဘူးအခြား NAND lock တွေဆိုတော့ကျွန်တော်တို့ကီးဘုတ်မှာပါပြီးသားဖြစ်တယ်ဘာမှသူ့မှာအထွေထူးတွေမပါဘူးပေါ့နော်ကီးဘုတ်မှာကသူ့ပဲ laptop မှာကြတော့ကျွန်တော်တို့ function တွေအများကြီးကိုထည့်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ function တွေ on off လုပ်ဖို့အတွက် function key တွေမှာတွဲသုံးရတာရှိပါတယ်ဒီ desktop keyboard တွေမှာဆိုရင်တော့ကျွန်တော်ဒီ function key တွေကိုကျွန်တော်တို့ကဒီအလွတ်တိုင်းပေါ့နော် F1 ကနေကျွန်တော်တို့ F12 ထိကျွန်တော်တို့အဲဒီတိုင်းမြင်ရမှာဖြစ်ပါတယ်။သူ့ပုံမဲ့ laptop မှာဆိုတော့ကျွန်တော်ဒီပုံမှာဒီ audio sign တွေတို့အခြားကျွန်တော်တို့ဒီမှာပိတ်ထားအဖွင့်ပိတ်ခလုတ်တွေတို့เนาะကျွန်တော် airplane mode တို့အခြား camera တို့ကျွန်တော်ဒီမှာ lock တို့ဒါတွေပါတာဖြစ်ပါတယ်။ဒီအတွက်ကျွန်တော်တို့ကမှားနိုင်တာလေးရှိတယ်ပေါ့เนาะ။ Okay အဲ့တော့ကျွန်တော်ကိုလာမယ့် laptop က Acer laptop သူ့ပုံမဲ့ကျွန်တော်ဒီ mode ပြပေးပေးပဲပေါ့เนาะ။ Okay အဲ့တော့ကျွန်တော်တို့ဒီမှာဆန်းလို့ရအောင်ကျွန်တော် touch panel တစ်ခုကျွန်တော်ဖွင့်လိုက်မယ်။โอเคဒီထဲမှာကျွန်တော်စာဆန်းပြီးတော့ရိုက်ပြပေးမယ်ပေါ့เนาะโอเคဟုတ်ပြီအဲကျွန်တော်တို့ဒီမှာပုံမှန်တကြည်ကစာရိုက်လို့ရတယ်ပေါ့เนาะโอเค app laptop မှာကျွန်တော်ဘာဖြစ်နေရလဲဆိုတော့ကျွန်တော်ဒီနေရာလေးရိုက်လို့ရှိရင်ကျွန်တော်တို့ကဒီသူ့ရဲ့ alphabet တွေမှာပေါ်ပြီးနေကျွန်တော်ဒီ number ပေါ့เนาะကျွန်တော်တို့တင်းနဲ့3လေးတွေ plus or minus တွေဒါတွေပေါ်နေရဖြစ်ပါတယ်အဲ့လိုပေါ်နေတဲ့ခံမျိုးကြလို့ရှိရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ကျွန်တော်ဒီပုံမှန်ကြည့်လိုက်လို့ရှိရင်ကျွန်တော်ဒီမှာ function key တွေပါတယ်ဒီ laptop မှာတော့ကျွန်တော်တို့ဒီလိုမျိုး number ကိုကျွန်တော်တို့ on off လုပ်တဲ့ switch မပါဘူးပေါ့နော်။မပါတဲ့အတွက်ကျွန်တော်တို့ကဘာနဲ့အစားထုတ်လို့ရမလဲဆိုလို့ချင်း trackpad ကိုကျွန်တော်ကင်မရာနဲ့အစားထုတ်ပြပေးပြပေါ့နော်။အဲ့တော့ကျွန်တော်တို့ပုံမှန်အတိုင်းကျွန်တော်တို့သုံးနေတဲ့ဒီ laptop က function key နဲ့ကျွန်တော်ဒီမှာ fn ကိုတွဲပြီးတော့အလုပ်လုပ်တာလားသို့မဟုတ် UD ဒီဘက်နဲ့လို့ရှိရင် function key ဝင်တာလားဆိုကျွန်တော်တို့ Google Map ပြဖို့လိုအပ်ပါတယ်။ကျွန်တော်ဒီမှာစပြီးတော့ဆန်းကြည့်မယ်ပေါ့နော်။ function key တစ်ခုအလုပ်လုပ်ဖို့ကျွန်တော်ဒီမှာဆိုရင်ဥပမာဒီမှာအပန်အတိုးလျှော့လေးပါတယ်ပေါ့နော်။ဒါကိုကျွန်တော်တစ်ချက်နှိမ့်လိုက်မယ်ဆိုရင်ဒါဆိုရင်ဒါကအပန်အတိုးလျှော့အလုပ်လုပ်နေတာဖြစ်ပါတယ်။ဒီလိုအလုပ်လုပ်နေလဲဆိုလို့ရှိရင်ကျွန်တော်တို့ကဒါက function key ကိုအလုံးမလုပ်ဘူးအဲ့တော့ကျွန်တော်တို့ function key သုံးနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါကို fn key နဲ့ပြီးတော့ function key တွဲသုံးမှသာကျွန်တော်တို့ကဒီ function ရအလုပ်လုပ်မှာပေါ့နော်ဥပမာကျွန်တော်ဒီ video လေးကိုကျွန်တော်တို့ဒီ video folder လေးကျွန်တော်က rename ပြောင်းနေတယ်ဆိုရင် fn key ကိုနှိပ်ပြီးတော့ကျွန်တော်တို့ f2 နဲ့တွဲနေရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ f2 function အလုပ် function အလုပ်လုပ်တာဖြစ်ပါတယ်သုံးမဟုတ်ပဲကျွန်တော်ဒီမှာဒီ f2.f2 ပဲဒီဟာကိုဒီတိုင်းနှိပ်မယ်ဆိုရင်တော့အဲကျွန်တော်အပန်အတိုးလျှော့လုပ်တဲ့ဟာဖြစ်သွားမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်ဒီမှာဒီ trackpad ပေါ့နော်ဒီ trackpad ကိုလည်းကျွန်တော်တို့ကဒီတိုင်းဆိုကျွန်တော်ဒီမှာသုံးလို့ရနေတယ်ဒီ trackpad ကိုလည်းကျွန်တော်ဒီမှာဆိုဒီတိုင်းဆိုသုံးလို့ရနေတယ်သုံးဖို့ပဲကျွန်တော်တို့ကဒီ trackpad ကိုဒီလိုနှိပ်လိုက်ပြီဆိုရင်ကျွန်တော်ဒီမှာ mouse သုံးလို့ရမှာမဟုတ်တော့ပါဘူးလောကဒီ mouse arrow ပျောက်သွားပြီပေါ့နော် okay အဲ့တော့ကျွန်တော်ပြန်ဖွင့်ရှင်လဲဆိုရင်ကျွန်တော်ဒါကိုပဲပြန်နှိပ်ရမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ပြန်ပွင့်မှာဖြစ်ပါတယ်ဒီတိုင်းပဲ airplane mode လည်းဒီတိုင်းပဲဖြစ်ပါတယ်ဒီတိုင်းနှိပ်လိုက်ရင်ရပြီကျွန်တော်တို့ဒီမှာကျွန်တော်တို့ airplane mode တက်နေပြီပေါ့နော်โอเคဒီမှာ apply mode တက်နေပြီအဲ့တော့ကျွန်တော်ပြန်ဖွင့်ချင်လို့ရှင်ဒီတိုင်းလေးပဲပြန်နှိပ်ပြီးဖွင့်လို့ရပါတယ် okay အဲ့တော့ကျွန်တော်ပြောချင်တာကကိုယ့်ရဲ့ set ကကျွန်တော်တို့ yoyo function key ကိုဒီတိုင်းနှိပ်လို့အလုပ်လုပ်တယ်ဆိုလို့ရှင်ကျွန်တော်တို့ fn နဲ့တွဲပြီးတော့ကိုယ်ဖွင့်အပိတ်လုပ်မယ်ကျွန်တော်တို့ခလုတ်ကိုဒီလိုတွဲနှိပ်ပေါ့နော်သို့မဟုတ်ပဲကျွန်တော်တို့ကဒီပုံမှန်အတိုင်း fn key function မဝင်မဲနဲ့ကျွန်တော်ဒီမှာဒီ other function လေးတွေဝင်နေတယ်ဆိုလို့ရှင်ကျွန်တော်တို့က fn key တွဲနေရမှာလို့ဘူး yoyo နှိပ်လို့ရပြီဖြစ်ပါတယ်ဒီ laptop မှာတော့ကျွန်တော် number မပါဘူးပေါ့နော်အဲ့တော့ကျွန်တော်အခြား Acer laptop တလုံးနဲ့ပြပေးမယ်ပေါ့နော်တကယ်တော့သဘောတရားချင်းအတူတူပဲဖြစ်ပါတယ် Acer laptop မှာဆိုရင်ဘယ်နေရာမှာပါမလဲပေါ့နော်ကျွန်တော်ဆက်ပြီးတော့ပြောသွားပေးမယ်ပေါ့နော် Okay အဲ့တော့ကျွန်တော်ဒီ laptop မှာကြည့်ကြည့်လိုက်ပါဒီအားဆိုရင်ကျွန်တော် Acer laptop ပေါ့နော်သူ့မှာဆိုရင်ကျွန်တော်ဒီမှာ F11 မှာကျွန်တော်တို့က NAND lock ဆိုပြီးပါတယ်ပေါ့နော် LK ဆိုတာ lock ကိုကိုးစားပြီးတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာကြည့်ရအောင်ကျွန်တော်မိတ်ဆွေနဲ့လာမေးထားတဲ့ video မှာလည်းကျွန်တော်ပါတယ် JK Aaron ကျွန်တော်တို့ဒီမှာ UI OP ပေါ့နော်ဒီဟာလေးဆိုကျွန်တော်တို့ကဒီမှာအပေါ်ကလေးမှာကျွန်တော်ပါတယ်ပေါ့နော်4လို့ကျွန်တော် 5 တို့ 6 တို့ star တို့ကျွန်တော် 1 2 3 0ပေါ့နော်ဒါလေးပါတာဖြစ်ပါတယ်ဒါကဘယ်နေရာမှာလောက်လောက်တော့လဲဆိုကျွန်တော်တို့ AC လေးပါလေးလောက်ချင်တဲ့လူတွေဆိုလို့ရှိရင်ကျွန်တော်တို့ဒါလေးကိုနှိပ်ပြီးတော့ကျွန်တော်တို့ဒီမှာတန်ဖိုးရိုက်ချက်လို့ရအောင်အဆင်ပြေအောင်လုပ်ပေးထားတာဖြစ်ပါတယ်ဒီကနေ့ရိုက်ချက်ကျွန်တော်တို့အချိန်ကြာတယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်ဒါလုပ်ပေးထားဖြစ်ပါတယ်အဲ့တော့ share video အတိုင်းပဲကျွန်တော်တို့
ရိုးရိုးနှိမ့်လို့ရရင်ရမရဘူးဆိုကျွန်တော်အဖန်တွဲပြီးတော့နှိမ့်လိုက်ပါဒါဆိုရင်တော့အဆင်ပြေတော့မှာဖြစ်ပါတယ် Okay အဲ့တော့မိတ်ဆွေတို့အနေနဲ့အဆင်ပြေမယ်လို့ကျွန်တော်ယူဆပါတယ်နော်ဒါဆိုရင်တော့ကျွန်တော်တို့ဒီ function ကြီးနဲ့ပတ်သက်ပြီးဖြစ်တဲ့ error လေးတွေမိတ်ဆွေတို့အနေနဲ့နားလည်လာမလို့ထင်ပါတယ်ဒီမှာဆိုရင်ကျွန်တော် wifi off တွေပါမယ်ကျွန်တော်တို့ဒီမှာ projector mute တွေပါတယ်ပေါ့နော်ဒီဟာတွေကိုလည်းမိတ်ဆွေတို့အနေနဲ့နားလည်လာပြီးကျွန်တော်ထင်ပါတယ် Okay အဲ့တော့ဒီ video တက်လောက်ပါပဲတကယ်လို့မိတ်ဆွေတို့အနေနဲ့ကိုယ့်ရဲ့ computer အခက်အခဲတွေကျွန်တော်ကြုံနေရပြီဆိုလို့ရှိရင်ကျွန်တော်စီကိုဆက်သွယ်ပြီးမေးမြန်းလို့ရတယ်လို့ဒီ video ရဲ့ comment မှာလည်းရှင်းထားခဲ့လို့ရပါတယ်ကျွန်တော် question and answer အစီအစဉ်လေးပြန်လုပ်ပေးဖို့ရှိပါတယ် Okay အဲ့တော့ video လေးကတက်လောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ